ကိုဗစ်ကေယောကပြပွားနေတဲ့ကာလအတွင်းမတသဆွမ်းသူများကိုဗစ်19အရေးပေါ်ထုတ်မြန်ရင်ပူပေါင်းကော်မတီအနေနဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရခြားသားရေးဝန်ကြီးဌာနနဲ့ပူးပေါင်းပြီးမတသဆွမ်းသူတွေကိုအကူအညီထောက်ပံ့ပေးနေတယ်လို့သိရပါတယ်ကိုဗစ်19ရောဂါနဲ့ပတ်သက်လို့နေအိမ်မှာစောင့်ကြည့်ခံရတဲ့သူစောင့်ကြည့်ရေးစကန်တွေမှာစောင့်ကြည့်ခံရတဲ့သူတွေနဲ့ရောဂါပိုးတွေ့ရှိတဲ့သူတွေကိုထောက်ပံ့မှုတွေပြုလုပ်ပေးဖို့အတွေ့တိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးကမတသဆွမ်းနေနေတဲ့လျှောက်ထားမှုတွေပြုလုပ်ခဲ့ကြတယ်လို့ချင်းမလောင်ဖောင်ဒေးရှင်းဥက္ကဋ္ဌဦးမြင့်သူဝင်ကပြောပါတယ် တန်ဆန် <ator> းလူနာကိုဗစ် -19 အရေးပေါ်ထုတ်မြောက်ရေးပူပေါင်းကော်မတီကိုမြန်မာနိုင်ငံတော်အမတ်များရှိတဲ့မတန်ဆန်းအဖွဲ့စည်း30ဖွဲ့နဲ့မြန်မာနိုင်ငံမတန်ဆန်းအဖွဲ့ချုပ်တို့ပူးပေါင်းပြီးဖွဲ့စည်းထားတာလည်းဖြစ်ပါတယ်။တန်ဆန်းလူနာကိုဗစ် -19 အရေးပေါ်ထုတ်မြောက်ရေးပူပေါင်းကော်မတီအနေနဲ့2020ခုနှစ်အေပရီလ28ရက်နေ့ကနေဒေါ်လ3ရက်နေ့ထိကုညီထောက်ပံ့ပေးခဲ့တဲ့အစည်းအဝေးတွေကတော့စာရင်းတွေခက်ခဲတာကြောင့်ရိခပစ္စည်းနဲ့မတန်ဆန်းအထောက်အပံ့ပစ္စည်းတွေပံ့ပိုးခဲ့သူကိုစာရင်းတွေခက်ခဲငွေကြတ်5000ပံ့ပိုးခဲ့သူ12ဦး နေမှာစောင့်ကြည့်ခံရရင်ငွေကြဲ8တောင်းပတ်မိုးခဲ့သူ2ဦးစောင့်ကြည့်ရေးဌာနကမှစောင့်ကြည့်ခံရရတဲ့အတွက်ငွေကြဲ3သိန်းခွဲပတ်မိုးပေးခဲ့သူ6ဦးနဲ့ရော့ကဘိုးအတွက်ရှိလို့ငွေကြဲ2သိန်းပတ်မိုးပေးခဲ့သူ2ဦးရှိတယ်လို့သိရပါတယ်ဒါအပြင်လူမှုဝန်ထမ်းဥစည်းဌာနအနေနဲ့ထပ်ပံ့ကြေး3တောင်းပေးရဖို့မတန်ဆန်းစီးရင်တွေကိုရက်ွက်အုပ်ချုပ်ရေးမှုတွေကလည်းတဆင်ကောက်ခံနေပြီးထပ်ပံ့ကြေးရယူအစည်းအဝေးပေးထားတဲ့ကုတော်စီယာဝန်ကတော့ခုလိုပြောပါတယ်နိုင်ငံတော်ရဲ့တာဝန်ပါ 역시네나라이나라이ကိုပုံမှန်ပြေးနိုင်ပါသေးသူပြောင်းပါますညမတရဏဉာဏ်လုံးနေဆင်းကောက်ထားတဲ့မတန်ဆာဥယျတသိန်း6000ကျော်ရှိနေပြီတဦးကို730000ထောက်ပံ့ပေးထားပြီးတော့လက်ရှိမှာတော့ Covid-19 နဲ့ပတ်သက်လို့မိသားစု6000ကျော်ကိုထောက်ပံ့ပေးရမယ့်အခြေအနေရှိနေတယ်လို့လူမှုဝန်ထမ်းကသည်နဲ့ပြန်လဲညရာချက်တာရေးဝန်ကြီးဌာနတံခအတိရပါလေကျွန်တော်တန်းထိုက်အောင်ပါခင်ဗျာ